ီလိုဒီစိမ့်တောင်နဲ့ဆွေးရှောက်လဲပပတိတောင်ရင်ဆွေးငင်ပြင်ရင်ရိုက်ခံမှာအဲဒီမြန်မာပြည်မှာဒီ Bollywood ပုံစံလေး Ash to Culture လေးတွေကိုပေါ်ပြီးတော့ရိုက်ထားတာဆိုတော့ Ash ကိုရင် represent လုပ်ရမယ်ဆိုတော့ Ash တော့ proud ဖြစ်တာပေါ့နော် Ash တော့မမအောင်လည်းအများကြီး precaution တွေယူထားတယ်လို့မျိုးလူကြီးကိုမေးပြီးတော့လှုပ်ရှားရှိရလေးလည်းလှုပ်ထားတယ်ဥသာမားတော့ရင်လည်းဒီကနေကြုံပြီးတော့တောင်းပန်ပါမယ်အခုကတော့အစနေအဆုံးထိ Ash ကိုတွဲခေါ်ပြီးတဲ့အကိုအကြောင်းပဲ Ash ကဒီ movie ကိုတော်တော် relax ဖြစ်ပြီးတော့ဟိုအများကြီးလှုပ်သွားနိုင်တာပေါ့နော်အဲအကိုက Ash ကိုလိုမျိုးတခုစီးနေမရတော့ဘူးနည်းနည်း confuse ဖြစ်လာပြီးချွေးတွေထွက်လာပြီးဆိုသူအေးစိနားခိုင်းနေပတ်ကိုလှုပ်ပြန်စဉ်းစား take a break ပြန်ပြန်လှုပ်ပေါ့အဲ့လိုမျိုးအဲ Ash ကိုလှုပ်ပြရပါဟုတ်ဒီလိုကြည့်လို့ရအောင်ချိန်ရင်းကခက်လေးလူပါပဲခွာဘာလဲအဲ့လိုခဲရခဲစစ်လေးမှာပို့ပြီးတော့စိတ်မစားတာအရင်လား Ash ကအဟာဟာတာဆိုတာမသိဘူးပေါ့နော်အဲ့ဒါလေးကိုဖတ်ပြီးတော့director ကိုသွားပြောတာအကိုလို့ဒီနေရာကိုနွားနို့တောက်ချင်တယ်လို့ပြောလို့ရလားလို့ Ash ကနို့တောက်ချင်တယ်မပြောတတ်ဘူးအဲ့ရီးကြဟဲ့အဲ့လိုမဟုတ်ဘူးလေဒါဟာတာဖြစ်ရမှာလေတဲ့ဟုတ်ကော confused တယ်ဖြစ်နေဟုတ်ငါနေခိုင်းရလေမင်းဘာလို့လုံးဆန်ကြည့်တာဗောနေမြားနေပါဆိုဘာကွာဟမ်ဘာလဲတွိုက်ကနို့တောက်ချင်လို့อ่ะမိဘတွေကအခုပပပေါ့ပပပထမဆုံးတော့ကြည့်ပြော်နော်ပပပဲကြည့်ရသေးရဲ့ဆိုတော့ပပကတော်တော် proud ဖြစ်တယ်သူကသူ feedback တွေကလည်းအရန်ကောင်းတယ်သူကတော့တော်တော် proud ဖြစ်နေဟုတ်အထဲကရုပ်ရှင်တွေကပပကိုတော့ပူကြရတယ်အပြင်ကပပအေးဆေးပဲသူကသူဘာမဆိုးပါဘူးလဲဘာမဆိုးပါဘူးလဲနင်ကအဲ့လိုတောင်ဖြစ်နေဟဟလားကိုနလေးပါလေးနဲ့အဲ့နာမည်မခေါ်နဲ့အမကြားချင်ဘူးအဲဒီမြန်မာပြည်မှာဒီ Bollywood ပုံစံလေး Ash to Culture လေးတွေကိုပေါ်ပြီးတော့ရိုက်ထားတာဆိုတော့ Ash ကိုရင် represent လုပ်ရမယ်ဆိုတော့ Ash တော့ proud ဖြစ်တာပေါ့နော် Ash တော့မမအောင်လည်းအများကြီး precaution တွေယူထားတယ်လို့မျိုးလူကြီးကိုမေးပြီးတော့လှုပ်ရှားရှိရလည်းလှုပ်ထားတယ်ဥသာမားတော့ရင်လည်းဒီကနေကြုံပြီးတော့တောင်းပန်ပါမယ်ပြင်ပါလားအပြင်မှာ Ash ကအတော်ရေးအဲ့တိုင်းလေးပဲချက်စရာလေးအခုအစနေအဆုံးထိ Ash ကိုတွဲခေါ်ပြီးတဲ့အကိုအကြောင်းပဲ Ash ကဒီ movie ကိုတော်တော် relax ဖြစ်ပြီးတော့ဟိုအများကြီးလှုပ်သွားနိုင်တာပေါ့နော်အဲအကိုက Ash ကိုလိုမျိုးတခုစီးနေမရတော့ဘူးနည်းနည်း confuse ဖြစ်လာပြီးချွေးတွေထွက်လာပြီးဆိုသူအေးစိနားခိုင်းနေပတ်ကိုလှုပ်ပြန်စဉ်းစား take a break ပြန်ပြန်လှုပ်ပေါ့အဲ့လိုမျိုးအဲ Ash ကိုလှုပ်ပြရပါဟုတ်ဒီလိုကြည့်လို့ရအောင်ဆောင်ချိန်ရင်းကခက်လေးလူပါပဲခွာဘာလဲအဲ့လိုခဲရခဲစစ်လေးမှာပို့ပြီးတော့စိတ်မစားအရင်လား Ash ကလေအဲ့ဒါတကယ်အမှန်တကယ်ဆိုရင်တော့ Ash ကအိဟာဟာတာဆိုတာမသိဘူးပေါ့နော်အဲ့ဒါလေးကိုဖတ်ပြီးတော့ director ကိုသွားပြောတာအကိုလို့ဒီနေရာကိုနွားနို့တောက်ချင်တယ်လို့ပြောလို့ရလားလို့ Ash ကနို့တောက်ချင်တယ်မပြောတတ်ဘူးအဲ့ရီးကြဟဲ့အဲ့လိုမဟုတ်ဘူးလေဒါဟာတာဖြစ်ရမှာလေတဲ့ဟုတ်ကော confuse တယ်ဖြစ်နေ Ash ကပို့ပြီးတော့ drama ရတာပေါ့ဟာတာထက်အမေဟာတော့လေ Ash try လုပ်ပါတယ်ဒါနည်းနည်းနားမလဲတဲ့ဟာလေးတွေပဲရှိသွားဟုတ်ငါနှိမ့်ခိုင်းရလေမင်းဘာလို့လုံးဆန်ကြည့်တာဗောနေမြားနေပါဆိုဘာကွာဟမ်ဘာလဲတွိုက်ကနို့တောက်ချင်လို့อ่ะအေးဟာ Ash ကဟိုအမေရှိရဲ့ Ash ကအမေကလုံးဝ shooting မှာနေတိုင်းလိုက်တယ်အဲ shooting ထားလိုက်ပါတော့ day 1မစခင်အဲ့တရက်အလိုညမှာ Ash scene 9ဖတ်တယ်ကြိုပြီးတော့ line ညကြရတာပေါ့နော် Ash ကဘာလို့လဲဆိုတော့အလေယူလေတန်လေးလည်းရှိတယ် Ash ခလိုရပြောနေကြရှိတယ်ဒါပေမဲ့ဗမာရုပ်ရှင်မှာနည်းနည်းလေးပို့ပြီးတော့ clean ပြောရတယ်ပေါ့နော် audience တွေနားလဲအောင်ဆိုတော့အဲ့လိုလေး practice လုပ်ခဲ့ရပါဟုတ်ဟုတ် Ash 2018တုန်းကတောင်ကြီးမောင်မယ် billboard လေးလုပ်ခဲ့ရဟုတ်တူအာမဆွေလည်း busy ဖြစ်တယ် Ash လည်းကိုလုံးနဲ့ busy ဖြစ်တော့တခါလေးအဲ့လိုမျိုး Ash HK Hotel Hotel by the Red Canal မှာရဆုံးဖြစ်တယ် Ash ခေါ်လိုက်တယ်ဟုတ် Ash က life မှာ go with the flow ပဲ Ash လှုပ်ချင်တဲ့ဟာတွေတခါလေးဒီနှစ်ထဲမှာလည်းအစ်စ်တွေပေါ်လာတာရှိရယ်ဆိုတော့အဲ့ဒါလေးတွေကိုဘာပဲဖြစ် HK family က freedom ပေးထားတယ် Ash ကနင်ပါလှုပ်ချင်တော့ငါလှုပ်ပေးမယ်ဆိုတော့ freedom ပေးထားကြ Ash ကပို့အဆင်ပြေရပါတော့ဒါလေးလှုပ်ချင်တယ်ဆိုလည်းလှုပ်လိုက်တယ်အပြင်အဲ့ဟာလေးမှာအားတာတယ်ဆိုရင်ပို့ပြီးတော့focus ကိုလောက်တာပေါ့ဟုတ် Ash ကအခုကိုပိုင်းတကွန်နဲ့ series လေးရိုက်ထားတယ်တိုးတိုးလေးချင်မယ်ဆိုပြီးတော့အခုနောက်နေ့ထဲမှာအားလေးလက်ထွက်အောင်မဟုတ်ကိုပိုင်းတကွန်နဲ့ရိုက်ရတော့ဆိုတော့ again pressure လည်းရှိရပါတော့ Ash ကဟိုကို senior ပြီးရင်ကိုပိုင်းတကွန်ကလည်း experiences တွေအများကြီးဆိုတော့
again ash toare niya rai ash ka alu myo learning experience bo no ash atwa tu lo ba ten me nai le ash bero phe sa pyo ya ko ten me no de ke yo ta ku ma yi so yin ten me no tu le myai ten me ya ho di totally chin me u pyo ya la ma de totally chin me totally chin sia kaung na because tu a le a we any chit da bo no alu myo tu na me ko totally chin me so at tell i think maru ji bo da so ni le chit da totally le chit da ဟုတ်ကဲ့ဆုံးမဲ့ချစ်တဲ့အစ်တို့ကမောင်စုံမြန်ဆိုရဲဇာကာကြီးက November 29th ကိုထွက်မှာပါ29ရက်နေ့ကိုထွက်မှာပါအဲ့ဒါကိုအားလုံးလာကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်